ဟုတ်ကဲ့မင်္ဂလာပါဗျာ။တေကိုမြန်မာ 2M Missionary ဘက်ကနေပြန်လည်ကြိုဆိုပါတယ်ဗျာ။ဒီနေ့ကျွန်တော်တက်တာဆက်တက်ရောင်းချပေးမယ့်ပစ္စည်းကတော့ကျွန်တော်တို့ရှင်းလေးရဲ့လေးဆက်ပါရှင်ဖြစ်တယ်ကျွန်တော်တို့ Magic Black ကိုကျွန်တော်ဆက်တက်ပြတ်တက်ရောင်းချပေးမှာဖြစ်ပါတယ်။ Magic Black ရဲ့ဒီ 2M Model Name ကတော့ Y420G ကျွန်တော်တို့ Authority ကိုပဲဖြစ်ပါတယ်ခင်ဗျာ။ဒါဆိုကျွန်တော်တို့ဒီနော်အမောင်စင်ကတိချက်လို့ရနေတယ်ကျွန်တော်ဒုတိယပစ္စည်းလေးပါပါလဲဆိုတော့ကျွန်တော်ကြည့်လိုက်မယ်နော်တော့ပြင်ရတော့ကျွန်တော် white chart လေးပါတယ်မရရတော့တော့ white chart လေးစုပ်ပေးပါလိမ့်မယ်နော် okay ဒါပြမဆုံးကတော့ကျွန်တော်တို့ manual shop လေးပါmenu shop လေးထဲမှာဆိုရင်ကျွန်တော်တို့ကပါပါလဲဆိုလို့ရှိရင်ကျွန်တော်တို့ nozzle clean လေးလုပ်တဲ့တန်ချောင်းလေးပါပါမယ်ပြီးရင်ကျွန်တော်တို့ပိုက်ရဲ့တစ်ပတ်တစ်ချက်မှာကျွန်တော်တို့ဟိုပျက်စီးသွားလို့ရှိရင် washer ပျက်စီးသွားရင်လုပ်ပြန်ပြီးတော့ထည့်ဖို့အတွက်ကျွန်တော်တို့ washer လေးခွင်းပေါ့ washer နှစ်စုံအပူပါပါမယ်နော် menu shop ထဲမှာပါနော် menu shop ဒီကျွန်တော်မှာ chip တက်ကိုဝင်ပြီး menu shop ကြီးတော့လုံးမပြပါနဲ့နော်ဘာလို့ကတော့သူရဲ့ဒီ packaging ထဲမှာပါတဲ့ပုံစံအရောကျွန်တော်ဒီတော့တော့ဆက်ဆက်တစ်စုံပါပါမယ်နော်အဲ့ဒီခုကတော့ကျွန်တော်တို့ဂန်းပါနော်ဂန်းကတော့သူကလူရဲ့လိမ့်ဆိုင်ရဲ့ဒီ socket လေးကိုထိုးလို့မရဘူးသူက temperature အဖြစ်ဆိုလို့ရှိရင်60 degree celsius ကိုဖြတ်တန်းလုပ်ယူလို့ရတဲ့ဂန်းပါနောက်တစ်ချက်ကပါလဲဆိုဘာအနေနဲ့ဆိုအမြင့်ဆုံး120ပါတီဖြတ်တန်းလုပ်ယူလို့ရတဲ့ဂန်းပါသူကတော့ဂန်းကတော့ကျွန်တော်ကလစ်တိုက်ပါနောက်တစ်ချက်သူကတဲ့ international ဒီ protocol နဲ့ standard နဲ့လောက်ထားတာဖြစ်တယ်ဆိုတော့ဒီကဒီ tamen ဒီရေဆိပ်ပန်တွေမှာတွေ့ရတယ် high pressure washer တွေမှာတွေ့ရတယ်ကျွန်တော်တို့ gain နေနဲ့မတူပါဘူး safety တော့ပါပါတယ်ဘာဖြစ်လို့ဆိုတော့လုံးနေနေဟိုထားခဲ့လို့ရှိရင်ကလေးရတစ်သက်လုပ်ပြီးဆော့လို့ရှိရင်အဲ့ဒီရရမ်းများတဲ့အတွက်ကြောင့်ပေါ့နော်ဒါတော့ gain မှာ safety တော့ပါတယ်ကျွန်တော်တို့ဒီရကံပါနောက်တစ်ခုကတော့ကျွန်တော်တို့ဒီတနည်းအား8မီတာပေါ့နော်8မီတာပေနေလဲဆို26ကိုအရှိရှိတယ်ကျွန်တော်တို့အထွက်ပိုက်ပါအထွက်ပိုက်တွေပါမယ်နောက်တစ်ခုကကြတော့ကျွန်တော်တို့ပါပါမယ်ဆိုရှင်ဆော့ဘော်ဒီပါဆော့ဘော်ဒီကတော့ကျွန်တော်ဖော်မန်လန်းလို့တော့ပုံဘူးဒါပေမဲ့ဒီကအပေါ်မှာကျွန်တော်တို့ဒီဆက်ပြာဒီဘူးကိုအခွင့်ပိတ်လုပ်တဲ့အခါပေါ့ကျွန်တော်ဆက်ပြာ waste မဖြစ်အောင်ဖြန့်တဲ့ဘူးမှာအဲတဘူးလောက်ဖြော်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဆက်ပြာစီတဘွဲလောက်တင်မယ်ရေရောမယ်တဘူးလောက်ဖြော်ထားတယ်ဆိုရင်ကြောက်ကားနှစ်စီသုံးစီလောက်ဒီကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော်တို့တကယ်ရင်းလေရဲ့ origin နဲ့အတွင်းမှာကျွန်တော် rubber အပေါ်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ rubber လိမ်ပေါ်အတွင်းမှာ rubber ကျွန်တော်တို့ဒီအမဲနဲ့နှစ်ထပ်လောက်ထားတယ်ကျွန်တော်6ပေခွဲအရှိရှိတယ်ကျွန်တော်ဒီအဝင်ပိုက်ပါရင်းလေရဲ့ origin နဲ့အဝင်ပိုက်ပါဒါလည်းတော့ကျွန်တော် accessory ထုတ်လေးပါ accessory ထုတ်ထဲမှာကျွန်တော်ပါပါမလဲဆိုတော့ဒါကတော့ကျွန်တော်ဒီ quick inlet ပါ quick inlet ကတော့ကျွန်တော်တို့ကဒီကောင် separate adapter ရေစစ်ကောင်းလေးနဲ့ join ရတယ်ပါပါနော်နောက်တစ်ခုကတော့ကျွန်တော်တို့ quick outlet ပါ quick outlet ကတော့ကျွန်တော်အထွက်ပိုက်နဲ့ join တဲ့ကောင်းလေးပါနော်နောက်တစ်ခုကတော့ကျွန်တော်တို့ဒီ bone mine ပေါ့ဒီကောင်းအရှင်ပေါ့နော်ကျွန်တော် bone mine ဒီကောင်းလေးရတော့ bone mine မှာ piece ထွက်မှာချေလို့ရတဲ့ချိန်ကျိုးလေးပါနော်ကျော်တော့ပြင်းပြဆုံးပါလေဗျာနော်နောက်တစ်ချက်ကတော့ကျွန်တော်တို့ကပါလဲဆိုလို့ရှိရင်ဒီကောင်လေးကတော့ကျွန်တော်ဒီကော်ဘုံးနေမှာအောက်ခြေကကျွန်တော်ထည့်ရတယ်ဒီဟောပေါ့ရေပုံပိုင်းတက်ပုံစံမျိုးပေါ့နော်ဒါနောက်ဆုံးကတော့ကျွန်တော်သံပယ်ရေစိမ့်နေမှာတော်တော်ပါလေးပါတာမရှိခဲ့ကျွန်တော်ဒီ floating ပုံစံမျိုးလေးရေကိုပြုတ်ချမတော့ပါလေကျွန်တော်တို့ဒီကောင်အောက်တို့ဖြစ်တာရေပုံထဲမှာဒီမှာဆိုရင်ကောင်လေးကျွန်တော်ဒီကောင်လေးကိုကျွန်တော်ကလင်းလေးလုပ်ချင်တယ်ဆိုရင်ဒီလိုပဲလုပ်ကလင်းလေးလုပ်လို့ရတယ်ကျွန်တော်တို့အောက်တော့ဖြစ်တာပါမယ်အဲနောက်ဆုံးတော့ကျွန်တော်ဆက်ပါဆက်ကတော့နည်းနည်းမော်တာတိုက်ဆိုတော့ဝိုင်းတော့နည်းနည်းပါတယ်ကြာကျွန်တော်ဆယ်ဘီတော့ရှိတယ်ဗျာနော်ဆယ်ဘီကိုကျွန်တော်ကဒီဖလက်ကောင်းကတော့ကျွန်တော်ဖြီးပင်ကိုကျွန်တော်တို့ပုတ်နောက်ဆိုင်ထုတ်ထားပါတယ်ဒါဆိုရင်ကျွန်တော်